ရှင်ကုန်းတိုင်းဒေသကြီးမှာရှိတဲ့စီတီတက္ကစီရင်တွေရဲ့ဘေးစတစ်ကနံပါတ်တွေကိုမြို့နယ်အလိုက်သတ်မှတ်နံပါတ်တွေနဲ့ဖေဖော်ဝါရီလကစပြီးပြောင်းလဲမှာဖြစ်ကြောင်းဇန်နဝါရီ20ရက်မှာရှင်ကုန်းတိုင်းဒေသကြီးပုဂ္ဂလိကတန်ယူပို့ဆောင်ရေးကြီးကြပ်မှုကော်မတီ ဖေဖော်ဝါရီတရနေ့ကစပြီးပြောင်းလဲမှာပါအရင်ကဆောင်ရွက်ထားတဲ့နံပါတ်ပြားတွေကိုအခုကျွန်တော်တို့ကကညနာရဲ့နံပါတ်အတိုင်းမြို့နယ်အလိုက်ပြောင်းလဲမှာပါတိုက်ကြီးဆိုရင်နံပါတ်1ထန်းတပင်ဆိုရင်နံပါတ်2ပေါ့အဲ့လိုမျိုးသတ်မှတ်ထားတာရှိတယ်အဲ့ဒီအတိုင်းပြောင်းမှာပါအဲ့ဒီအချိန်မှာကျွန်တော်တို့ဒန်ဂျီတွေမကောက်ပါဘူးမှတ်ပုံတင်ဂျီစီတီတက္ကစီနံပါတ်ပြားဂျီရှင်မောင်းလိုင်စင်ကရှ
ကစားပြီးပြောင်းလဲပေးမှာပါလို့တွဲဖက်အတွင်းရေးမှူးဦးမြင့်ကျင်းမန်ကပြောပါရယ်စီတီတက္ကစီရင်တွင်မှပုံတင်ရမှာအရင်လိုထောက်ခံစားတကောင်စီရင်စားကြုပ်တွေပေးရခြင်းမရှိတော့ပဲရင်းနဲ့သက်ဆိုင်တဲ့ဆောင်ရွက်စာရင်းတွေသာပေးရမှာဖြစ်ကြောင်းလာရောက်ပြောင်းလဲခြင်းမရှိပါကရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကိုတင်ပြပြီးဆက်လက်ဆောင်ရွက်သွားမှာဖြစ်ကြောင်းဝါယာတီစီတွဲဖက်အတွင်းရေးမှူးဦ
ောင်းကျော်ရှိတယ်လို့သိရပါတယ်။